ကိုယ်တော်မကဘာအန်အော်တင်သွားစေတဲ့ဖရီကစ်အတွင်းကိုနဲ့ဝေဖန်သူတွေကိုအတန်တိတ်စေခဲ့တဲ့ရိုနယ်ဒိုပဲကြမ်းများအားလုံးမင်္ဂလာပါခင်ဗျာမန်ချက်စတာဖုတ်ဘောဆောင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်မန်ချက်စတာနိုင်တဲ့ကနဝင်ခရစ်စတီယာနိုရိုနယ်ဒိုဟာဖရီကစ်တွေနဲ့ပတ်သက်လာရင်ဝေဖန်ခံရလှောင်ပြောင်ခံရတာတွေပိုများနေပါတယ်ပြီးခဲ့တဲ့နှစ်ပတ်လောက်တုန်းကပဲရိုနယ်ဒိုရဲ့ဒီအာဒီပထမဆုံးဖရီကစ်ဆိုပြီးသူ့ကိုလှောင်ပြောင်တဲ့ရုပ်သံတစ်ခုအွန်လိုင်းပေါ်ပြန့်နှံ့လာခဲ့ပါသေးတယ်အမျိုးသမီး YouTuber တို့ကပွဲကြည့်စင်ပေါ်ကနေရိုက်ကူးထားတဲ့အဲ့ဒီရုပ်သံမှာရိုနယ်ဒိုဟာပနာဒီအေရီယာရဲ့ညာဘက်တောက်ကနေဖရီကစ်ကန်သွင်းနေတာဖြစ်ပါတယ်။ရိုနယ်ဒိုကဝေးဝိုက်ကန်သွင်းဖို့ကြိုးစားခဲ့ပေမဲ့ဘောလုံးကဂိုးပေါင်းနဲ့အတော်ဝေးတဲ့နေရာကိုလင်းထွက်သွားခဲ့တာဖြစ်ပါတယ်။နောက်ပြီး2023ခုနှစ်အတွင်းမှာလည်းရိုနယ်ဒိုရဲ့ဖရီကစ်ကန်သွင်းမှုတစ်ခုဟာနောက်မှရိုက်ကူးရေးလုပ်နေတဲ့ကင်မရာမန်ကိုသွားမှန်ခဲ့လို့လူအသက်တွေကာဝယ်ဖို့ရိုနယ်ဒိုဖရီကစ်ကန်တာကိုပိတ်ပင်သင့်တယ်ဆိုပြီးလှောင်ပြောင်ပြောဆိုခဲ့ကြပါသေးတယ်။ပြီးခဲ့တဲ့ U2024ပြိုင်ပွဲမှာတော့လည်းနာမည်ကြီးဘောလုံးထေတာကင်မရီတွေကရိုနယ်ဒိုရဲ့ free kick ကန်သွင်းနေရတွေကိုဖော်ပြတဲ့မြေပုံတစ်ခုနဲ့အတူလှောင်ပြောင်ခဲ့ကြပါသေးတယ်။ရိုနယ်ဒိုဟာကမ္ဘာပလားနဲ့ယူရိုပြိုင်ပွဲတွေမှာစုစုပေါင်း free kick အကြိမ်60ကန်သွင်းခဲ့ပေမဲ့တစ်ချိန်ပဲတိုက်ရိုက်ဂိုးရခဲ့တာကြောင့်ဒီလိုလှောင်ပြောင်နေကြတာဖြစ်ပါတယ်။ဒါပေမဲ့မနေ့ညက Sorry Pro League ပွဲစဉ်မှာတော့ရိုနယ်ဒိုဟာဂိုးသမားကိုပါအံ့အားသင့်သွားစေတဲ့ free kick သွင်းခွင့်နဲ့အတူဝေဖန်သူတွေကိုအတန်တိတ်စေခဲ့ပါတယ်။ဒီကောမှာရိုနယ်ဒိုဟာသူ့ပုံမှန်ကန်နေကြအတိုင်းအားပြင်းပြင်းနဲ့ကန်သွင်းတာမဟုတ်ပဲတီးကြတေးကြတဲ့မြောက်ကျကန်ချမ်းနဲ့ဝေါ်ကိုကြောဖြတ်ပြီးသွင်းယူခဲ့တာဖြစ်ပါတယ်။ဒါဟာရိုနယ်ဒိုအတွက်ကလပ်ဘောလုံးလောကမှာ53ချိန်မြောက်ဖရီကစ်သွင်းကိုဖြစ်ပြီးဖရီကစ်ကောင်းလို့နဲ့ဆိုပြီးအများစုကသတ်မှတ်ထားကြတဲ့မဟာပြိုင်မဲ့မက်ဆီထက်တကိုးပဲလျော့နေနေတာဖြစ်ပါတယ်။